Hi ချစ်တို့ရေဖတ်ထုတ်လေးကြော်စားမယ်ပထမတော့ငဖယ်လေးနဲ့ပဲကြော်မလို့ပေါ့နော်ပြီးတော့ဝတ်သားလေးနဲ့ကြော်ကျင်စိတ်ပေါက်တာနဲ့ဝတ်သားလေးနဲ့လည်းကြော်လိုက်တယ်စိမ့်စိမ့်လေးကတော့ငဖယ်ပေါ့နော်ဟိုဘက်ကဝတ်သားပါကဲငချင်းချစ်ကလေး30သားဝယ်လာပါတယ်30သားဆိုရင်100တုပ်တစ်ထုပ်ပေါ့နော်ပြီးတော့ကျွတ်ဆန်ရွယ်ဝယ်လာတယ်ကျွတ်ဆန်ရွယ်လေးတွေကိုအောက်ပိုင်းလေးတွေကိုနည်းနည်းလေးလှီးပလိုက်ပြီးတော့အပင်လိုက်ကလေးတွေပြီးရင်ရေးဆေးမယ်ပြီးရင်ကေဒီပလက်ပြားဝယ်ခဲ့တယ်ပေါ့နော်ငချင်းချစ်ကတော့တစ်ထုပ်သေးဆိုရင်30သားပါနှစ်ထုပ်ဆိုတော့20သားဝယ်လာတယ်ပေါ့နော်ဒါကတော့ချိုမုံနဲ့စားနဲ့တခါတည်းပေါက်ပြီးတော့ဆိုင်ကနေပေါက်ပြီးတော့ဝယ်လာတာပါကဲကျွတ်ဆိုင်လေးတွေကိုရေးဆေးမယ်ဖိနေတွေကိုနည်းနည်းဖြတ်လိုက်တယ်ပေါ့နော်တဲလေးတွေပါမှာဆိုလို့ပါပြီးရင်တိချခပြီးတော့စကားလေးနဲ့စစ်ထားပါရေးပါရင်ကြော်တဲ့ချိန်ကြရင်လေဟွာရေတွေပိုင်ပေါက်လို့ပေါ့နော်ကဲပြီးပြီဆိုရင်ကျွတ်ဆန်လေးတွေကိုပပလေးလီးပြီးတော့ငချင်းချစ်ထဲကိုထည့်မယ်ပြီးရင်စက်သားမုံလေးနည်းနည်းထပ်ထည့်မယ်ထည့်ပြီးတော့ဝန်ကဒါလေးကိုပြန်ပြီးတော့နှင်လိုက်ပါမယ်ငချင်းချစ်မှာအရသာတော့ပါပြီးသားပေါ့နော်ဒါပေမဲ့ရွက်ထည့်လိုက်တော့နည်းနည်းလေးပေါ့တော့မှဆိုလို့စက်သားမုံလေးထပ်ထည့်တာပါလို့ကဲဒါဆိုရင်ရပြီပြီးတော့အများကြီးထည့်တယ်ဆိုရင် तू ကဖောင်းဖောင်းကြီးနဲ့ကြော်တဲ့ချိန်မှာကွဲထွက်တတ်ပါတယ်အနေတော်တော်လေးတွေထည့်ပါအစာပလာအများကြီးနဲ့ကြိုက်တယ်ဆိုပြီးအများကြီးထည့်လိုက်ပြီဆိုရင်လေကြော်တဲ့ချိန်ကွဲထွက်ပါတယ်ခေါင်းနီးမျိုးစုံရှိပါတယ်ဒါပေမဲ့ဝန်တို့ကတော့ကြော်လို့ကောင်းမဲ့နီးလေးပဲခောက်ထားပါတယ်ဒါဒီလိုတုံးလေးခောက်လိုက်တယ်ပေါ့နော်ကဲဒါငဖယ်လေးတွေနဲ့ရပါပြီပြီးတော့ဝတ်သားလေးကိုလည်းဝန်တောက်ဆင်းလိုက်တယ်ခုနငဖယ်နဲ့ထားတဲ့ထဲကိုဝတ်သားတွေတောက်ဆင်းပြီးရောစက်သွမိတ်လေးပပလီပြီးထက်ခယူးစီခေါင်းစိမ့်ပန်းငံပြားရေးစက်သားမုတ်လေးထည့်ပြီးတော့ဝန်ကဒါဝတ်သားလေးနဲ့လုပ်မယ်ပေါ့နော်နဲ့ရောက်မလေးကကြတော့ဝတ်သားနဲ့ပို့ကြိုက်တယ်တဲ့သူကကြအရသာရှိရဲ့တဲ့ကဲဝတ်သားလေးကိုလည်းခုနလိုလေးပဲခောက်လိုက်ပါမယ်ကဲဒါဆိုရင်ငဖယ်လေးရောဒါလေးကဝတ်သားပါဝတ်သားလေးရောခောက်ပြီးပြီနော်ဝန်ကြော်လိုက်ပါမယ်ကဲစီလေးပူပြီးဆိုရင်ဖတ်ထုတ်လေးတွေကိုထည့်ပြီးတော့ကြော်ပါပြီးတော့သူကပြစ်ထားလို့မရပါဘူးမှွေပေးမှအကျက်ညီတာပါအဲ့ဒါမှွေပေးပြီးဆိုရင်တအားကြီးရဲနေအောင်ကြော်ကြမလို့ပါဘူးပေါ့နော်ဒီလောက်နေထားဆိုရင်စစ်ပြီးတော့ဖယ်လိုက်ပါအပြင်ကိုရောက်ပြီဆိုရင် तू ကရဲသွားပါတယ်နော်ကဲဒါဆိုရင်ဒါကတော့ငဖယ်နဲ့လုပ်တဲ့ဖတ်ထုတ်လေးရပါပြီရှင်ဒါကတော့ဝတ်သားပေါ့နော်ကဲငဖယ်လေးကိုအရင်မြည်လိုက်အောင်မယ်ဝန်ကစားကြပါအောင်ချစ်တို့ရင်ဝန်ကတော့ဘလို့ပဲပြောငဖယ်လေးနဲ့ပိုကြိုက်တယ်ဒီလားငဖယ်လေးနဲ့ကလေဖတ်ထုတ်နဲ့ပို့ပြီးတော့လိုက်တယ်ပေါ့နော်ဟောရောင်မလေးကကြတော့ဒါလေးကဝတ်သားလေးကြော်နေတာဝတ်သားလေးကိုပို့ကြိုက်တယ်တဲ့ကဲဒါကတော့ဝတ်သားလေးနဲ့ပါကဲချစ်တို့ရေးလိုက်ပြီးတော့ကြော်စားကြည့်ပါအောင်နော်ဝမ်းရဲ့ post လေးတွေကိုတဲလေးပေးဖို့မင်းနဲ့နော်ချစ်တယ်နော်